ကန်ဒီဗီမှာအကျင်းပါခဲ့တဲ့အမေရိကန်၊ဂျပန်၊တောင်ကိုရီးယား၃နိုင်ငံသဘောတူညီချက်ကြောင့်တာမိုနျူကလီးယားစစ်ပွဲ ဖြစ်ပွားနိုင်ခြင်းမြန်မာလာနိုင်တယ်လို့မြောက်ကိုရီးယားကသတိပေးပါတယ်။အမေရိကန်နဲ့တောင်ကိုရီးယားကြားနှစ်စဉ်စီးရဲလက်ချက်မှုတွေကိုမြောက်ကိုရီးယားတို့ကရှုတ်ချလိုက်ပြီးတော့ကင်ဒေဗစ်မှာပြုလုပ်ခဲ့တဲ့အမေရိကန်တောင်ကိုရီးယားနဲ့ဂျပန်ခေါင်းဆောင်တွေကြားဆက်ဆံရေးပုံမှန်နှိုင်းစီမဲ့၃နိုင်ငံသဘောတူညီချက်ကြောင့်နျူကလီးယားစစ်ပွဲဖြစ်လာနိုင်ခြေကြောင်းလည်းသတိပေးလိုက်ပါတယ်။မြော
tin pin sin ni da so bi shong cha ni da cha ba bi dong korea japan american no kin ni pu ma chin ba de thai thi si we ha nuclear sit pwe paw paw la aw yi ywe ni de lo myo korea ga pyo cha chaung naingan bai media kcn ni ga phaw pya ma de kin de bi ma pyu lut de tbo lu ni jet de ga sit pwe twa le chin pin sin ni de tbo yaung ni ye korea chung sin ma taw mo nuclear sit pwe phit nan chi ga lat twe shi de lo phaw pya tha ma de american japan no korea ma khaw saung ni da twe saung ne prathama saung si we pwe ma ဒီ သုံး နိုင်ငံကအင်အားကြီးထွားလာတဲ့တရုတ်နဲ့မြောက်ကိုရီးယားတို့ရဲ့နျူကလီးယားချင်းချောင်းမှုအန္တရာယ်ကိုပူးပေါင်းရင်ဆိုင်မှုရည်ရွယ်ပြီးစီးရေးနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုကိုပုံမှန်လက်ရှိဆွဲလုပ်ဆောင်ဖို့သဘောတူခဲ့ပါတယ်။မြောက်ကိုရီးယားတို့ကအောက်ဂုတ်24ရက်နေ့ဂျာမာဂျိုရူတို့ခုကိုပင်လယ်ဝါနဲ့အရှေ့တရုတ်ပင်လယ်ဘက်ကိုဦးတည်လွှင့်တင်သွားမှာဖြစ်ကြောင်းပြောပါတယ်။ တောင်းနိုင်ငံတော်တို့မြန်ကျန်တဲ့စီးရဲလေးခြင်းမှုကိုကန့်ကွက်တဲ့အနေနဲ့မြောက်ကိုရီးယားဟာတိုက်ချင်းပြေဒုံးကျည်စမ်းသက်ဖြစ်လို့ချင်းတခြားစီးရဲလို့ဆက်မှုများပြုလို့ချင်းလို့ဆောင်ရွက်နိုင်ဖို့ရှိတယ်လို့တောင်ကိုရီးယားဥပဒေပြုလွှတ်တော်အမေရိကဆိုပါတယ်။တောင်းပြတရုတ်ကလည်းအခုလိုမျိုးအမေရိကန်တောင်ကိုရီးယားနဲ့ဂျပန်တို့ကစီးရဲပုံမှုနီးစပ်လာတဲ့ပုံမှုမလိုလားဘူးလို့ဆိုပါတယ်။အမေရိ